Hello guys, welcome back. ကျွန်တော်ဒီနေ့ new feed တို့မို့ကျွန်တော်တို့ဒီ wall ပုံစံ design လုပ်ပြသွားမယ်။နောက်ပြီးတော့ကျွန်တော်တို့ Adobe XD CC latest version မှာကျွန်တော် animation တွေပါလာတယ်။အဲ့ဒါကိုလည်းကျွန်တော်စမ်းပြသွားမှာဖြစ်ပါတယ်။ Okay ကျွန်တော်ပြန်ဆောင်လိုက်။ Okay ကျွန်တော်ပထမဆုံးကျွန်တော် cover photo လေးထည့်လိုက်အောင်။နောက်ပြီးတော့ကျွန်တော်တို့ profile ပေါ့ဒီစဝိုင်းဝိုင်းနေဆိုရင်ကျွန်တော်တို့ဒီ shift ကိုဖိပြီးတော့ကျွန်တော်တို့ circular tool သုံးပြီးတော့တစ်ခါတည်းဆွဲလို့ရတယ်ကျွန်တော် profile ထည့်မယ်ပဲကျွန်တော်တို့ပြီးပြီဆိုရင်ကျွန်တော်တို့ရဲ့ဒီ username ရဲ့ကျွန်တော်တို့ tag လေးရဲ့ကျွန်တော်ရေးပေးမယ်โอเคကျွန်တော်ပြီးပြီဆိုရင်ကျွန်တော်တို့ရဲ့ဒီ post တွေပေါ့post ကိုဆိုရင်ကျွန်တော်တို့ဒီ post ထဲမှာဆိုရင်ကျွန်တော်တို့ဒါကတော့ဒီကို့အမြင်နဲ့ပေါ့ဒီ rectangle နှစ်ခုသုံးလဲရတယ်တစ်ခုပဲသုံးလို့ရတယ်အဲ့ဒီမှာကျွန်တော်တို့ပုံထည့်မယ်ကျွန်တော်တို့ဒီ like ဒီ comment တွေနောက်ပြီးတော့သူ့ရဲ့ caption တွေနောက်ပြီးတော့သူ့ရဲ့အချိန်ပေါ့အဲ့ဒါကြီးထည့်မယ်ကျွန်တော်ကဒီဟိုပါပေါ့ဒီ cap ကိုဘာလို့ rectangle တစ်ခုထည့်လဲဆိုတော့ကျွန်တော်အဲ့ထဲကိုပုံထည့်ချင်တာပုံက site က menu လေးအဲ့ဒါကြောင့်ကျွန်တော်ဒီအစားတော့ပုံတစ်ပုံပဲကျွန်တော်ယူလိုက်မယ်ကျွန်တော်ဒီအပြင် border ကိုကျွန်တော်ဒီ border ဖြောက်ပြီးတော့ကျွန်တော် shadow ထည့်ထားတယ်တော့ဟိုပါပေါ့ like ပေါ့ like ကျွန်တော်ဒီ icon တွေကိုကျွန်တော်အစင်တက်လောက်ထားတယ်โอเคဒါတော့အနီးအောင်ကိုရာကျွန်တော်တို့ဒီ line မပေးဘူးတေးဘူးကျွန်တော်တို့ဒီ line မပေးတဲ့အရာကိုပဲကျွန်တော်တို့ထားကျွန်တော်အဲ့ဒါဆိုရင်ကျွန်တော်တို့ fill color ကိုကျွန်တော်တို့အဖြူအောင်ထားပြီးတော့ကျွန်တော်တို့ border ကို border ပေးလိုက်မယ် border ကိုနှိုင်းအောင်ပေးလိုက် Okay နောက်ပြီးကျွန်တော်တို့ comment ကျွန်တော်တို့ comment ကိုလည်းကျွန်တော် fill ကိုကြောက်ပြီးတော့ကျွန်တော် fill ကိုပြုပေးပြီးတော့ကျွန်တော် border ကိုကျွန်တော်အနည်းအောင်ပေးOkay ပြီးတော့ဆိုကျွန်တော်တို့ like အရေးအတွက်ကျွန်တော်ရေးလိုက်ဒါကတော့100 like 100 like ဒါကတော့ရပါကို own ideas နဲ့ကြည့်လို့ရ design ဆွဲလို့ရကျွန်တော်ကတော့တိတ်ပြီးတော့လူတိုင်းနဲ့မစိမ့်တဲ့ပုံစံလေးပဲကျွန်တော်လုပ်ပေးတယ်ကျွန်တော် caption ထည့်လိုက်ရှင်းလို့ကျွန်တော်ဒီဥစ္စာဒီ group
ဖွဲ့လိုက်တယ် Okay နောက်ပြီးကျွန်တော်အချိန်ထည့်မယ် Okay ကျွန်တော်ဒီအားလုံးကိုကျွန်တော်ဒီ cat view တစ်ခုလုံးကျွန်တော် select မှတ်လိုက်မှတ်ပြီးတော့ကျွန်တော် group ပေါ့ group လုပ်ပြီးတော့ကျွန်တော်ဒီ rapid grid သုံးလိုက် Okay now Android tutorial မှာကျွန်တော် recycler view သင်ပါပေါ့ recycler view ကလည်းအတိုင်းပဲဒီတစ်ခါတည်းတစ်ခုတည်းအကုန်လုံး design ချကြမလို့ပဲねကျွန်တော်တစ်မျိုးတည်းဆွဲရုံနဲ့အကုန် list တိုင်းကြာလာတဲ့ပုံစံမျိုးပေါ့ Okay အဲ့ဒါမှကျွန်တော်ပုံလေးနည်းနည်းပြင်စာလေးနည်းနည်းပြင်ဒါတော့ပါဒါ repeat grid ကကျွန်တော်ဒီ Android Studio ထဲမှာဆိုကျွန်တော် recycler view ပုံစံနဲ့နည်းနည်းခက်ဆင်နေမယ် Okay ကျွန်တော်ပြီးပြီဆိုရင်နောက်ထပ်ကျွန်တော်ဒီ page တစ်ခုထည့်လို့လိုက် page တစ်ခုကိုကျွန်တော်ရဲ့ cover photo ကိုနည်းနည်းလေးသေးလိုက်မယ်သေးပြီးတော့ကျွန်တော်တို့ blur လေးနည်းနည်းထားပြီးလိုက်ကျုံသွားတဲ့ပုံစံလေးကျွန်တော်လိုချင်တာ Okay အဲ့ဒါဆိုကျွန်တော်တို့နောက်2ပုံမှာကျွန်တော် rectangle 2တစ်ခုတက်rectangle 2တစ်ခုထပ်မယ်တပြည့်ကျွန်တော်တို့ border ဖြောက်ပြီးတော့ကျွန်တော် background ပေးလိုက်မယ်ပေါ့အဲ့မှာကျွန်တော် background မှာကျွန်တော်တို့ဒီ amount shorting စိတ်ကြိုက်လုပ်လို့ရရောကိုစိတ်တိုင်းကြပြီဆိုရင်ရကျွန်တော်ပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ဒီ profile ရယ်ကျွန်တော်တို့ရဲ့ username နဲ့ဒီ tag ကိုအဲ့ဒါကျုံသွားတဲ့ပုံစံလေးဖြစ်ချင် Okay ကျွန်တော်အရင်ဆုံးစာကိုကျွန်တော်ယူ copy ယူလိုက်ပြီးတော့ကျွန်တော်အဒီခုနကျွန်တော် blur လုပ်ထားရတာပေါ့တင်လိုက်တင်ပြီးတော့ကျွန်တော်ဒီအဖြူအောင်ပေးလိုက်မှာပေါ့ကျုံသွားပြီးတော့ text ကကျွန်တော်အဖြူအောင်ဖြစ်သွားတယ်ဆိုတဲ့တပုံမျိုးပြ Okay ကျွန်တော် profile လာ Okay ပြီးပြီဆိုရင်ကျွန်တော်တို့ဒီ post တွေပေါ့ post တွေကိုကျွန်တော် copy ယူပြီးတော့ open မှာထားဒီကနေ့ post ကို3-4ခုလောက်ထားလိုက် Okay 不是就白老啥了 Fry Barnes
Okay ကျွန်တော်နောက်ထပ် page တစ် page ကျွန်တော်ထပ်ထားမယ်သူ့ကိုပြန်ပြီးတော့ပြန်ကျဲလာတဲ့ပုံစံလေးပေါ့ကျွန်တော်အပေါ်က cover photo ပြန်ပြီးတော့ကျဲလာတဲ့ပုံစံလေးပြန်လုပ်မယ်ဆို Okay သူနဲ့လေးအပေါ်နဲ့လေးတင်ပေးလိုက်မယ်တခြားဟာတွေကိုကျွန်တော်ပြန်ပြီးတော့ copy ပြန်ယူOkay ကျွန်တော်တို့ရဲ့ design ကတော့ပြီးပြီဆိုကျွန်တော်ဒီ prototype ပဲသွားလိုက်အောင်ည prototype ဘက်မှာကျွန်တော် animation တွေပါ animation တို့ transition တို့ပါလို့ထည့်တော့ Okay ကျွန်တော်ပထမဆုံးကျွန်တော်ဒီအပေါ် time ကိုရွေးထားပြီးကျွန်တော် delay ကိုကျွန်တော်တို့ဒီ4 second ပေးထား2 second နောက်ပြီးတော့ကျွန်တော်တို့ animation ဆိုတာ sorry ကျွန်တော်ဒီ animation auto animation ဆိုတာလေးကိုရွေးပြီးတော့ကျွန်တော်တို့ရဲ့ sorry ကျွန်တော် is in out ဟိုပေးတာပဲခြားရည်လဲကိုယ့်ကိုဆမ်းပြီးတော့တုံးကြည့်ကျွန်တော်အခုလုပ်ပြမယ့်ဟာ is in out နဲ့အလုပ်လုပ်မှာဆိုတော့ okay ကျွန်တော်နောက်တစ်ခုကိုလည်းကျွန်တော်နောက်တစ် page ကိုသွားမယ်ကျွန်တော် page တစ်ခုလုံးနဲ့တစ်ခုလုံးချိန်တာပေါ့နော်အထက်တွေက cut view လေး cut တွေနဲ့ချိန်တာမဟုတ်ဘူးခုနကတည်းကကျွန်တော် time ကိုဟောပြီးနောက်ပြီးတော့ကျွန်တော် auto animation ရွေးရနောက်ပြီးတော့ကျွန်တော် is in နောက်ကျွန်တော်အခု y app နဲ့တုံးကြည့်လိုက်အောင်နောက်ပြီးတော့ကျွန်တော်ဒီ page ကကျွန်တော်တို့ဖိုးပထမဆုံး page ကိုကျွန်တော်တို့ပြန်သွားမယ်ပေါ်ပြန်ဆွဲတက်လာတာ Okay အဲ့ဒါကိုကျွန်တော် is in နောက်တုံးကြည့်မယ် Okay ကျွန်တော်တို့ run ကြည့်လိုက်အောင်ကျွန်တော်ပြန်သွားလိုက် Okay ကျွန်တော်တစ်ချက်ပြန်ပြီးတော့ကျွန်တော် wind up လုပ်ပဲနဲ့ကျွန်တော် is in နဲ့နောက်ပဲပြန်လုပ်ကြည့်မယ်။နည်းလေးပို့ပြီးတော့animation လေးနဲ့လှမလားပေါ့ Okay Okay ကျွန်တော်တို့ဒီ profile နဲ့ cover photo လေးတက်သွားလဲလှတယ်ကြာလာလဲလှပုံစံလေး so Okay တော်တော်လေးကိုသုံးဝင်တဲ့ auto animation Okay ဒီနေ့ tutorial ကတော့ဒီလောက်ပဲ See you guys in the next tutorial